မင်္ဂလာပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစီအစဉ်ဌာနမှာ2020ပြည့်နှစ်မတ်လ9ရက်နေ့နေ့လယ်ဆန္ဒချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ရှင်။ဒီကနေ့မြန်မာစံတော်ချိန် 17:30 နာရီချိန်မိုးလေဝသဂျူဒူးမှဖန်ရရှိရပုံအရကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အရုံးမှာတင်အထက်အတင်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းဒေသတွေမှာတင်အထက်အတင်ဖြစ်ထွန်းနေပြီးဇန်ဒေသတွေမှာတရံနေငယ်ဖြစ်ထွန်းနေပါတယ်။မင်္ဂလာပင်လယ်အော်ခြေနေမှာကပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အော်တို့မှာတင်အထက်အတင်ဖြစ်ထွန်းနေပါတယ်။မြမပင်လယ်ပြင်မှာလရံနေငယ်မှာအထက်အတင်ရှိပါမယ်။လရံမြစ်မှာမြမကန်ရိုးတန်းတစ်လျှောက်နဲ့ကန်လွန်ပင်လယ်ပြင်တို့မှာ၄ပေမှ9ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေခြေခမှန်းချက်မှာကချင်ပြည်နယ်နဲ့စကိုင်းတိုင်းဒေသကြီးတစ်ပိုင်းတို့မှာနေရာကျကျနဲ့ချင်းပြည်နယ်စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမှုထချုံရွာပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းရှေးပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးရအောင်တိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်ကရင်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတင်အထက်အတင်ဖြစ်ထွန်းပါမယ်နေပြည်တော်နဲ့ညီတူအတွက်ဒီကနေ့ညနေခြေခမှန်းချက်မှာတင်အထက်အတင်ဖြစ်ထွန်းပြီးမြေဆုံပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်နီးတောအတွက်ဒီကနေ့ညနေခြေခမှန်းချက်မှာလည်းတင်အထက်အတင်ဖြစ်ထွန်းပြီးမြေဆုံပူချိန်မှာ35ဒီဂရီစင်တီဂရိတ်65ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်နီးတောအတွက်ဒီကနေ့ညနေခြေခမှန်းချက်မှာလည်းတင်အထက်အတင်ဖြစ်ထွန်းပြီးမြေဆုံပူချိန်မှာ36ဒီဂရီစင်တီဂရိတ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်အနေနဲ့ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းနဲ့ကချင်ပြည်နယ်တို့မှာမိုးဆက်လက်ထချုံရွာပါမယ်။မြင်းကလင်းတရင်းအနေနဲ့ကတော့ဒီကနေ့မြန်မာစံတော်ချိန်10:35မိနစ်42စက္ကန့်အချိန်မှာကပ်မလူမြင်းကလင်းစကားမှအရှိတ်ဘက်35မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်တွင်းတပိတ်ချင်းမြို့ရဲ့မြောက်အရှိမြောက်ဘက်22မိုင်ခန့်ကွာမြောက်လက်တီတွန်း 23.19 ဒီဂရီအရှိလောင်ကျွတ် 96.39 ဒီဂရီအနက်6ကီလိုမီတာကိုဗဟိုပြု၍အင်အားရစ်တာစကေး 4.8 အဆင့်ရှိအင်အားအနည်းငယ်ရှိတဲ့မြင်းကလင်းတစ်ခုလှူရှားသွားကြောင်းတိုင်းထွာရရှိပါရင်ခုတင်ပြခဲ့တာကတော့ဒီကနေ့နေ့လယ်ဆန္ဒချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်